Okay, so that's solution cho the navigation ရဲ့အောက်မှာအဝါရောင်တန်းကလေးနဲ့ပေါ့နော် register now give verify ဆိုပြီးတော့ဒါလေးပြန်ပြတာပါတယ်ဒါဘာကိုဆိုလိုတာလဲဆိုလို့ရှိရင်ကျွန်တော်တို့ land ပေါ့နော်ကျွန်တော်တို့အချစ်ပေးတာလေးပါတကယ်လို့သင်ကသာ register လုပ်လိုက်တယ်ဟဲ့ဆိုလို့ရှိရင် register လုပ်လိုက်တယ် FBI verify ဖြစ်သွားတဲ့အခါမှာဒေါ်လာ100ပြန်ပြီးတော့ reward အနေနဲ့ရရှိမယ်လို့ပြောတာဒါဒီ user တွေကိုအသုံးပြုချင်လာအောင်သူကနေပြီးတော့ဆွဲလိုက်တာဖြစ်ပါတယ်ဒီနေ့အပြည့်ကျွန်တော်မဲဆွဲတဲ့ပုံစံလေးမျိုးပဲပေါ့နော် user တွေကိုသူ့ရဲ့ virus ကိုအသုံးပြုချင်လာအောင် lender တို့လည်းပဲ20 user ပဲ lender တို့ကဟိုမှာဆိုပါစို့ဈေးရောက်တယ်ဆိုပါစို့အဲ့တော့ကျွန်တော်ရဲ့ဆိုင်မှာကတော့ဖြစ်ဒီပစ္စည်းကဝယ်လိုက်တယ်ဆိုလို့ရှိရင်1000 cash back ပြန်ရမယ်1000 cash back ပြန်ရမယ်3000 cash back ပြန်ရမယ်စသဖြင့်ဒီလိုနေရာတွေကို user တွေသတိထားမိအောင်เนาะ customer တွေသတိထားမိအောင် lender တို့ကအဲ့လိုမျိုးတကယ်လက်တွေ့ဆိုလို့ရှိရင်ရေးချင်ရေးထားနိုင်တယ်ဟုတ်တယ်เนาะဆိုတော့ဒီမှာလည်းပဲ22 user ပဲ तू ကလည်းပဲဒီလိုမျိုးဖြစ်ချင်အောင်ရေးထားတယ်အဲ့တော့ဒါလေးကိုကျွန်တော်တို့စတင်ပြီးတော့ရေးဆွဲကြည့်လိုက်ကြရအောင်ပါအဲ့တော့ဘယ်လိုမျိုးစတင်ပြီးတော့ရေးဆွဲကြည့်မှာလဲ lender တို့အနေနဲ့သတိထားဖို့လိုအပ်တယ်ဆိုတော့ဘယ်လိုမျိုးရေးဆွဲမလဲဆိုလို့ရှိရင်လွယ်လွယ်လေးပဲဒီအတန်းတန်းရေးဆွဲလိုက်ပေါ့ပြီးရင်ပြီးပြီပဲဟုတ်တယ်မလားဘာမှမခက်ဘူး okay ရေးဆွဲကြည့်မယ်အဲ့တော့click ထောက်လိုက်တယ်ရေးလိုက်မယ်ရေးပြီးသွားတယ်ဆိုလို့ရှိရင်ဒီမှာရှိတဲ့စာကို copy ကူးလို့ရလားတော့မသိပါဘူးရတယ် control C okay เนาะ lender တို့ copy ကူးရတာအဆင်မပြေဘူးဖြစ်မှာဆိုလို့ကျွန်တော် check ကနေရော့ယူလိုက်เนาะပို့လိုက်ပြီ okay ပြီးသွားတယ်ဆိုလို့ရှိရင်ကျွန်တော်ဒီပြန် control V နဲ့လေးနဲ့ left တော့ page ချလိုက်ပါမယ် okay so ချပြီးသွားပြီကဲချပြီးတော့ဘာလုပ်မလဲ auto layer လုပ်လိုက်မယ်เนาะကျွန်တော်တို့မဟုတ်ဘူးဆိုလို့ရှိရင်ဒီထဲကိုသွားလိုက် rectangle ထဲကိုသွားလိုက်ရှောက်လုပ်နေရမှာအချိန်ကြာတယ်အဆင်မပြေဘူးเนาะချစ်ထောက် auto 4ရောက်နေသွားမယ် okay ဒါဆိုလို့ရှိရင်ဒီမှာပုံမှန်ဆိုလို့ရှိရင်ဗျာသူကစာသားဖြစ်နေအဲ့ဒါကို click တစ်ချစ်ထောက် auto 4ရောက်နေအောက်လိုက်ချင်အားပေးကျွန်တော်ဒီတိုင်းလေးလမ်းမျိုးဖြစ်သွားတယ်အဲ့ဒီမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာကcube ဆိုပြီးတော့ဖြစ်နေရမလားဟုတ်တယ်เนาะ cube ဆိုပြီးတော့ဖြစ်နေတယ်ဆိုလို့ရှိရင်သူ့ကိုဘာလုပ်မလဲဆိုတော့အပြည့်ဆွဲကျက်နေနိုင်မယ်ခဏလေးဖွက်ချလိုက်မယ်ဒါလေးရပြီအဲ့ဒါကိုကကျွန်တော်ဒီမှာသူကအပြေကတခုထောက်တာမဟုတ်ဘူးเนาะအထက်ကတခုစာသားလေးကိုထောက်လိုက်တယ်ထောက်ပြီးတော့သူကစာသားကိုအကျိုးသက်ရောက်မှုရှိပါပြီစာသားအကျိုးသက်ရောက်မှုရှိသွားတော့ဒီနေရာမှာ fake container ဆိုတော့လုပ်လိုက်ပါဒါဆိုလို့ရှိရင်သူအပြင်ကြီးသလားဝင်သွားပါမယ်ပေါ့နော်ဒါပေမဲ့ကျွန်တော်အပြေဖက်ကိုပဲပြန်ထောက်လိုက်ပါအပြေဖက်ကကျွန်တော်အကြီးဖြစ်ဖို့လိုအပ်တယ်ပြီးတော့ okay ဆွဲလိုက်ပြီအပြေဝါရဆိုလို့ရှိရင်ဒါကိုလည်းပဲကျွန်တော်ဒီတိုင်းလေးဆွဲလိုက်ပါမယ်အထက်ကတခုကကြတော့ကျွန်တော်ဒီမှာ fade အနေနဲ့ညင်နေတာပေါ့နော်အဲ့ဒါကိုမှဘာလို့မှလဲဆိုလို့ရှိရင်ဒီမှာအလဲတက်ကိုရွေ့လို့ရတယ် text align center ဆိုလို့ရှိပါတယ်နေလိုက်ပါအဲ့ဆိုလို့ရှိရင်အလဲကိုရောက်ရှိလာပြီဖြစ်တယ်လဲကိုရောက်ရှိလာတော့ဘာလို့မလဲကျွန်တော်ဒီအနောက်မှာရှိတဲ့အယောင်ကိုလဲပြီးတော့ယူရမှာဖြစ်ပါတယ်အယောင်ကိုယူဖို့တက်ကလည်းလေ right click ကျွန်တော် inspect ထောက်လိုက်ပါ okay inspect ထောက်ပြီးပြောရဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ style ဆိုလို့ရှိပါတယ် style အောက်မှာ element style ဆိုလို့ရှိပါတယ်ဒီကနေပြီးတော့ကြိုက်တဲ့နေရာတွေသွားလို့ရရင်เนาะကျွန်တော်တစ်ချက်ပြမယ် COL က color ဆိုပြီးတော့ hex 000ဆိုပြီးတော့ထားလိုက်ပါ okay ထားပြီးသွားတဲ့အခါမှာဆိုလို့ရှိရင်ဒါလေးကို click တစ်ချက်ထောက်เนาะဒါလေးကို click ထောက်ပါထောက်ပြီးသွားတဲ့ဒီမှာကျွန်တော်ဗာလေးရှိရလဲ color x drop 2လေးရှိပါတယ် click တစ်ချက်ထပ်ထောက်တယ်အဝါရောင်လေးကိုပဲနေလိုက်ပါမယ် day okay ဒါဆိုလို့ရှိရင်အဝါရောင်လေးရောက်ပါပြီအဲ့တော့ C ကူးလိုက်မယ်အဲ့တော့ lender တို့ကိုကျွန်တော်လဲပြီးတော့ပေးပို့လိုက်ပါမယ်ရော့เนาะအရောင်လေးပို့လိုက်တယ်เนาะရှာရဖွေရခက်ခဲဖြစ်တယ်မှာဆိုလို့ရှိရင်ဒီအပေါ်ကဒီ phrase တစ်ခုလောက်ကိုထောင်းတယ်ထောင်းပြီးသွားတယ်ဆိုလို့ရှိရင်ဒီနေရာမှာ phrase ဆိုလို့ရှိပါတယ်လောလောဆယ်ပါရှိတယ်ဘာမှမရှိဘူးကျွန်တော် phrase ကိုထောက်တာတော့အောက်ကတစ်ခုထောက်တာလားမဟုတ်ဘူး phrase ကိုထောက်တာနဲ့အဲ့တော့ဒီမှာ phrase ဆိုပြီးရှိပါတယ်ဘယ်မှာလဲကတိချစ်ထက်ထောက်တယ်အဖြူရောင်လေးဖြစ်သွားလိမ့်မယ်မယုံရင်စမ်းကြည့်လိုက်ပါမတွေ့လားဘာရောက်ထားမလို့ခုနကကူးလာတာကို control V နဲ့လည်းပြီးတော့ပေးချလိုက်မယ် enter ဒါဆိုလို့ရှိရင်ရရှိလာပြီဖြစ်ပါတယ်အဲ့တော့ကိုမှအပေါ်ကတစ်ခုကိုထပ်ထောက်မယ်ဒါအပေါ်ကတစ်ခုဒါကအောက်ကတစ်ခုဆိုတော့ကသူတို့တစ်ခုရဲ့အကွာအဝေးကိုကျွန်တော်ချိန်ကြည့်အောင်ဒါကြီးကြားမှာအကွာအဝေးအများကြီးခံနေသေးတယ်တို့ကြောင့်အောက်ကတစ်ခုကိုကျွန်တော်အပေါ်ဘက်ကိုဒီတိုင်းလေးဆွဲနေလိုက်ပါမယ်เนาะဘယ်ညာရွေးမှာစိတ်ပူတယ်ဆိုလို့ရှိရင် shift key လေးဖိထားလိုက်ပါဒီလိုမျိုးလမ်းပြီးတော့ဆွဲသွားနေလိုက်ပါကက်သွားတယ်ဆိုလို့ရှိရင်အနီတန်းလေးပေါ်သွားလိမ့်မယ်တွေ့လား okay တယ်เนาะအပြီးရတယ်ဆိုလို့ရှိရင်เนาะလမ်းပြီးเนาะလော်ပေးလိုက်ပါကျွန်တော်တို့ကဘာကြံသေးရလဲ gift ဆိုပြီးတော့ကြံပါသေးတယ်အဲ့ဒီ gift address ကကြတော့ကျွန်တော်တို့ဒီဘက်မှာlender လေးလုပ်လိုက်ပါ gift gift ဆိုတာကဗါလဲစတာပါ gift ဆိုတာက list ဆောင်ဟုတ်တယ်เนาะgift gift ဆိုဒီပုံလေးရှိပါတယ်တကယ်ဒီဘက်ကရှာတယ်ဆိုလို့ရှိရင်เนาะ
keyboard ကနေပြီးတော့ကျွန်တော်ဒီ Figma လေးကိုလာလိုက်ပဲပေါ့နော်ဒါမှမဟုတ်ကျွန်တော်ရဲ့ဒီဘက်က Figma လေးရှိတယ်သူက internet နဲ့ချိန်ထားဖြစ်တဲ့အတွက်ဒီဘက်မှာကျွန်တော်တို့ရတဲ့ဟာကိုဒီဘက်မှာလည်းတစ်ခါလေးရနေပြီးသားနော် Shift F okay အဲ့ဒါ file ဆိုလို့ရှိတယ် GI ပါလေFT gift okay ဒါဆိုလို့ရှိရင်ဒီမှာရရှိနေပြီဖြစ်တယ်ကျွန်တော် online ကိုပဲယူလိုက်ပါမယ်တွေ့လားဒီ online ကိုပဲထောက်တယ်ဆက်ထောက်မယ် okay ရပြီ control C copy ကူးမယ် copy ကူးပြီးွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဟာနီလီရဲ့နဲ့ဝေးဖြစ်နေရနော် okay ဒါဒီထဲကိုလဲပြီးတော့ဝယ်လာလိုက်မယ် okay အဲ့တော့ frame ရဲ့အထဲကိုပဲကျွန်တော်ဘာလုပ်မလဲဆိုလို့ကြာ frame control V လေးနဲ့ frame ရဲ့အထဲကိုပဲလဲပြီးတော့ page ချလိုက်ပါမယ်သူတို့ကဒီတိုင်းလေးရပြီအဲ့တော့ဟိုဟာလေးကဘယ်ရောက်သွားလဲ icon ကဘယ်ရောက်သွားလဲicon hold down ကိုရောက်ရှိသွားတယ်ဒါဒီတစ်ခုလေနော် icon က hold down ကိုရောက်ရှိသွားတာဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့တစ်ခုနဲ့တစ်ခုနဲ့ကအရန်ဝေးနေတယ်ဒါဒီစာသားကြောင့်အရင်ကဝေးနေအောင်တဲ့စာသားတကူကောင်းဆန်ပြီးတော့သူကနေရာအပြည့်ယူထားတယ်မလို့ချင်ဘူး face ကိုကျွန်တော်တို့က hip container ဆိုတော့ပြန်ထားလိုက်မယ်တေးသေးလေး okay ရပါပြီသူတို့နှစ်ကောင်ကိုကျွန်တော်အလဲတဲ့ပို့လိုက်မယ်ပြီးတော့မသွားဘူးလားမသွားရင် data လေးနဲ့သွားရပြီနော်အလဲတဲ့လောကအလဲတဲ့စင်တာကိုပို့လိုက်မယ်ကျွန်တော် order လေးရောက်မှာဒါလေးရှိပါတယ်အပေါ်ဘက်ကိုသွားတာဒါအလဲတဲ့ကိုရွေးတာဒါအောက်ကိုရွေးတာအဲ့လိုမှမဟုတ်ဘူးဘယ်ဘက်ကအောက်ကိုသွားချင်တယ်နော်ညာဘက်ကအောက်ကိုသွားချင်တယ်ညာဘက်အပေါ်ကိုတက်ချင်တယ်စသဖြင့်လုပ်လို့ရကြအောင်အလဲတက်ကိုပဲနော်ရွေးပြီးတော့ထားလိုက်ပါမယ်โอเคဒါဆိုလို့ရှိရင်ရပါပြီကာလာလေးအနေနဲ့ကကြတော့ရောကျွန်တော်တို့ဗာထည့်ပေးဖို့လိုအပ်တာလေဒါလေးကအဝါရောင်အကြီးဖြစ်တယ်ဗျာနော်အဲ့တော့ဒီပုံလေးကိုကျွန်တော်အဝါရောင်ကြီးလေးလမ်းပြီးတော့လုပ်လိုက်ပါမယ်အဲ့တော့ဒီမှာဒါလေးကိုကလေးတစ်ချက်ထောက်တယ်ဗျာအဲ့လိုမှမဟုတ်ဘူးလန်နာတို့ကျွန်တော်တစ်ချက်နောက်ထပ်အကွက်လေးတစ်ခွက်ထပ်ပြီးတော့ပြပါဦးမယ်ဆိုတော့ဒီမှာဆိုလို့ရှိရင်အယောင်ပဲနေအောင်ရှိတာလေအမဲအောင်ရှိတယ်အဝါရောင်ကလေးရှိတယ်ဒါနော်ဆိုတော့ဒါအမဲရောင်ကလေးအပြည့်ဝရဲဆိုဒီတစ်ခုကအဝါရောင်ကလေးဆိုတော့ဒီကောင်တစ်ခုကိုအုပ်ထားတာကဘယ်သူဖြစ်မှာလဲဒီ frame ကြီးဖြစ်တယ် frame ကြီးကိုထောင်းလိုက်တာနဲ့အယောင်တွေရှိသမျှအယောင်တွေအားလုံးကုန်ဒီအောက်က selection color ဆိုတဲ့အထက်မှာကျွန်တော်လာပြီးတော့လာပြပါတယ်အဲ့တော့ lender တို့မရုပ်ဘူးဆိုလို့ရှိရင်ထပ်ပြအောင်မယ်ဒီ macbook 60တစ်ခုလည်းကိုထောင်းကြည့်လိုက်ကာလာတွေအများကြီးထက်ကြလာပါအောင်မယ်အဲ့လိုမှမဟုတ်ဘူးဒီတစ်ခုတည်းကိုထောင်းလိုက်တယ်ဆိုလို့ရှိရင်ကာလာက2ရောင်3ရောင်ပဲဗျာဒီတစ်ခုလောက်ကိုထောင်းလိုက်တယ်ဆိုလို့ရှိရင်ကာလာအများကြီးပဲမတွေ့လားရှိသမျှကာလာတွေအားလုံးလမ်းပြီးတော့ယူလိုက်တာဒါပေမဲ့လို့ကျွန်တော်တို့ကဒီတစ်ခုကိုပဲလိုချင်တာဖြစ်တယ်ဒီတစ်ခုကိုပဲထောင်းလိုက်တယ်โอเคเนาะပြီးသွားရင် hero icon ကိုထောက်တယ်ထောက်ပြီးတော့ဒီမှာ selection color ဆိုပြီးတော့ရှိပါတယ်เนาะပုံမှန်ကကျတော့သူက hero icon ကသူကကျွန်တော်ဘာကြီးဖြစ်နေရလဲမသိဘူးเนาะကျွန်တော်တို့ဒီ component ဆိုပြီးတော့ဖြစ်နေเนาะ component ဖြစ်နေတယ်အဲ့တော့ဒီအထက်က vector ဆိုဒီတိုင်းလာထောက်မှရပါမယ်ပေါ့เนาะဒါပေမဲ့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကခြုံငုံပြီးတော့ဒီ selection color တစ်ခုလုံးကိုကျွန်တော်လည်းပြီးတော့ထောက်လိုက်တာโอเคတယ်เนาะအဲ့တော့ဒီမှာ hero icon လေးကိုပဲထောက်လိုက်ပါတယ်အပြီးလိုက်တာလေးကိုနှိပ်ပြီးတော့အပြရောင်လေးအဝါရောင်လေးကိုယူလိုက်ပါမယ်โอเคဒါဆိုလို့ရှိရင်เนาะဒီမှာကြည့်လိုက်ပါကျွန်တော်တို့ရဲ့ alert ပေါ့เนาะ ALERT alert ဆိုရဲအဲ့ဒီကျွန်တော်တို့ကိုပြတဲ့သတိပေးချက်စာလေးတွေကအခုဆိုလို့ရှိရင်เนาะအဆင်ပြေလွယ်ကူဖြစ်သွားပြီဖြစ်ပါတယ်โอเคပါဆိုတော့ဆိုင်တော်တို့စကြည့်ပါ